2018အမတို့ဒီရုပ်ရှင်ကင်ပီပေးပွဲမှာအဲထူးထူးခြားခြားကတော့ nomination ပေါ့ဇာတင်ကားတွေဟိုပြောမယ်ဆိုရင် public ကိုကြေညာတယ်ပေါ့25ကားပေါ့အဲ့မှာဇာတိမြေပါတယ်အတွက်ပထမဆင်းဝမ်းသာတယ်အဲဘာကြောင့်လဲဆိုတော့ဒီနှစ်ကဟိုကားကောင်းနေများတယ်အဲနောက်တစ်ခါဝမ်းသာတဲ့နေ့ကိုကြည့်လိုက်တဲ့အခါမှာနေ့တော့လန့်တယ်ဘာလို့ဆိုဟိုခုနကပြောသူပေါ့ကားကောင်းနေများတယ်ကောင်းတာမှာတကယ်ကိုထူးထူးခြားခြားကောင်းတဲ့ကားတွေများတဲ့နှစ်ပေါ့ဆိုတော့ကိုယ်ကားအတွက်ရင်ခုန်တယ်ပျော်တယ်အဲဒါပေမဲ့လည်းဟိုစိတ်မောတယ်အဲရမှရပါမလားဆိုတဲ့စိတ်လည်းဖြစ်မိတယ်ဒါပေမဲ့ဟိုဘာပြောကိုတက်နိုင်များအကောင်းဆုံးဖြစ်အောင်စူးစမ်းရတဲ့ကြောင့်မလို့လဲကယ်မီကိုမျှော်လင့်မိတယ်ဟုတ်ပါတော့လားစာတင်မမဟုတ်ဘူးလားပတ်စံရှာဖို့ပါနားစမြေမပြောရောက်ဘူးလားကျွန်တော်တမီးကိုကိုယ်နဲ့ငန်းကိုယ်လူမျိုးချစ်တတ်တဲ့စိတ်ကိုကိုယ်ငယ်လေးတည်းမပြောထောင်ပေးခဲ့မိတာပဲတမီးက stateless ဆိုတာတကယ်လားအဲဒီဇာကားနဲ့ပတ်သက်လို့ရှိရင်တော့ဟိုစပြီးရိုက်တဲ့ရပေါ့မျှော်လင့်တာပေါ့ကယ်မီကိုမျှော်လင့်နေဆိုတာကဇာကားစုမျှော်လင့်နေအဲ producer အတွက်ဘာကြောင့်လဲဆိုတော့ဒီဇာကားကြီးဟိုရိုက်သေးဟိုကသူတို့ဒီငွေကြေးရေးမျှော်လင့်တာမဟုတ်ဘူးအဲတိုင်းပြည်ရဲ့ဂုံပေါ့နော်ကိုယ်နိုင်ငံ image အဲပြည်ရဲ့ကောင်မဒီလိုဇာကားမျိုးဆိုတာကဒါကယ်မီကိုမျှော်လင့်ပြီးရိုက်ကြတာပေါ့ဆိုတော့ဒီငွေကြေးရေးကိုမကြည့်ဘဲနဲ့ကားကောင်းရိုက်တဲ့ producer အတွက်ကိုဒီဇာကားစုကယ်မီရစေချင်တယ်ပြီးတော့ကိုကိုရိုင်းအတွက်ပေါ့ဘာလို့ဆိုကိုကိုရိုင်းလည်းတကယ်ရမ်းစူးစမ်းတာတကြောင်မလို့ driver စုလည်းမျော်လင့်နေအဲပြည်ရဲ့ကောင်မကိကိပေါ့အမောင်ရွှေဆိုလဲသူတအားပြင်ပန်းနေဒီဇာကားကြီးမှာဘာကြောင့်လဲဆိုတော့သူ့လက်ရှိအရွယ်ထက်ကိုသူကပို့ပြီးငယ်အောင်သူကတိ ਊ ဆောင်ရတယ်။ဟိုနောက်တစ်ခုကဒီဇာကားတကားလုံးနှိပါသူပါတဲ့ခါကျတော့ဒီရရတဲ့အချိန်မှာလဲဒီစ조사တော့လဲပြင်ပန်းမှုတွေများတယ်ပေါ့။ဆိုတော့ကိကိကိုလည်းရစေခြင်းနဲ့အဲနောက်ကိုရန်လေးပေါ့ကိုရန်လေးဆိုလဲဇက်ဖို့စုအနေနဲ့အဲမျောလင်းလို့ရတယ်ပေါ့။အောင်ရန်လေးလည်းပြင်ပန်းတာပါပဲ။ဒါပေမဲ့ဒီဇာကားကျတော့အဓိကမင်းသမီးဇက်ဖြစ်တဲ့ကြောင့်မလို့အမအနေနဲ့ကတော့မင်းသားတဲ့ဆိုင်မင်းသမီးကိုကယ်ပြီးဘူးမျောလင်းတယ်။အမဆိုရင်ဒရိုက်တာတက်တန်းဖြတ်တန်းခဲ့တာ20ကျော်ပြီပေါ့ဒီလိုပဲအကယ်ဒမီဇာတ်ရင်းအဆင့်ပါတယ်အဲပြိုင်နေအဲရမယ်ရမယ်ရမယ်ဒီမှာမရတော့ဘူးပေါ့နော်ဒါမျိုးတွေကကိုယ်ဘဝမှာအဲ3ခါလောက်ကြုံခဲ့ဘူးတယ်ပေါ့ဆိုတော့ဒါပေမဲ့အဲ့လိုကြုံခဲ့တိုင်းမှာလေဟိုပြိုင်ဘက်တည်2ခါ3ခါတည်းမပူဘူးကိုကားပါဝင်ပေါ့နော်အဲ3ခါကပဲလူရမယ်ရမယ်မသိဘူးဆိုပြီးပြိုင်ကြရပေါ့အဲဒီနှစ်ကတော့ဟိုအထူးကြဆုံးပဲပေါ့နော်ပြိုင်ဘက်ကားတွေများတယ်ပြီးတော့အဲ့ကားတွေကလည်းတကယ်ကားကောင်းတွေကြီးပဲဟိုအကယ်မီအကယ်ပြတ်လူကြီးကမပြောနဲ့ကိုတော်မကိုသားအကယ်ပြတ်ပိုင်းဘယ်ကားပြတ်မလဲတော့သိမှာပေါ့ကောအဲ့လောက်တောင်ထူးထူးခြားခြားကားကောင်းတွေများတဲ့နှစ်လို့ပြောလို့ရတယ်ဆိုတော့အဲဒီနှစ်ကတော့တကယ်ဟိုဘဝမှာအမှတ်တရပါပဲဟုတ်ကဲ့တမီးမတည့်ရဲ့နိုင်ငံကိုဘာလို့ပြန်ရမှာလဲတမီးကိုညှိုးနေကြတယ်တမီးရဲ့အမျိုးတွေကတမီးတသက်လောက်ရှိပြီတမီးမတည့်ရဲ့နိုင်ငံမတော်ချင်ဘူးစမီမဆန်စမီမဆန်မောင်ရင်ကိုပူလေးစင်မှာအဲပြိသက်ဒီအဲဘလိုပဲဖြစ်ဖြစ်ဟိုထားပါတော့ဟိုချစ်တော်စိတ်ဖြင့်အမှုပညာသမားတွေကိုအားပေးရဆိုရင်မဲ့ဟိုအမှုပညာသမားချင်းကိုရှင်ပြန်ရပြီဘာကြောင့်လဲဆိုတော့ခုနကပြောလို့မျိုးဆက်တစ်တည်းကလည်းရန်တော်လာကြတယ်အဲနောက်မျိုးဆက်တစ်တည်းတော်လို့ပဲလက်ရှိဒရိုက်တာကြီးတွေမှာလည်းစူးစမ်းမှုအရှိန်ကုန်မြင့်လာတာတွေရှိရပေါ့ဆိုတော့ဒါရုပ်ရှင်လောကအတွက်ကိုအရန်ကောင်းတဲ့အလားအလာလို့ပြောချင်ပါတယ်ဟိုပြောမယ်ဆိုရင်ကျမတို့ကလေဒီရုပ်ရှင်ကိုချစ်လို့အနုပညာကိုချစ်လို့ဒရိုက်တာလုပ်တာပါဒါကြောင့်မို့လို့အဲဒီနှစ်ဒီဇာတိမြေဇာကားမှာအကယ်ဒမီအဲရသည်ဖြစ်စေမရသည်ဖြစ်စေနောက်ထပ်ရိုက်တဲ့ဇာကားတိုင်းဒီပရိသတ်ရှင်ထဲမှာထင်ကျန်စေမဲ့တကယ်အနုပညာလောကမှတ်တိုင်ဖြစ်စေမဲ့ဇာကားကောင်းတွေကိုပဲဆက်ပြီးတော့စူးစမ်းသွားမယ်လို့ပြောချင်ပါတယ်